दादा काये သန္တုတောကောရောကောဝိနတတုမတေဘွန်တန္တရာယဒုခိဒီဃယုကောဘဝအဘိဝဒနာသိလိသအိသံဥဒ္ဒပ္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  တပ္ပရောဂောဝိနတတုဆိုေခသေကိင္င္ဘာစေတ္တိတပ္ပရောဂောဝိနတတုယောကခသေကိင္င္ဘာစေတ္တိမတေပ္ပတ္တရာယာတိန္တို့ဘေယ္ယအန္တရပတ္ခုမြမရှိကြပါစေကုံတ္တိသုခိတေကယုကဘွန်တုကိုစိင္နပ္ပခြျဉ္ဉ္သာသာအသေစီကြပါစေကုံတ္တိ အရောဂာတိကာယုကာဘွန်သူဆို၏ကင်းကွာစိတ်ချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအ ారో ဂာတိကာယုကာဘွန်သူအနာကင်းကွာချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအဘိဝရဏတိရိသာဗျာတိယသံဃာယရဏသုံးပါးနှင့်မိဘဆရာကိုရှိခိုးတော်လေးအကျင့်ရှိကြပေကုန်သော ဘုဒ္ဓဘာသာ၏နောကြည်ကုံကြည်ကုံသောပုဂ္ဂိုလ်တို့ကိုအယောသေပြုဒတ်သောလေ့ကျင့်ရှိကြကုံသောသေသူရာကံပောင်းတို့မှာအာယုစာသက်တမ်းရှိခြင်း၎င်းဝဏ္ဏောသရွယ်အစဉ်ကောင်းခြင်း၎င်းဒုက္ခဆာကိုစိတ်နှပ်ပါချမ်းသာခြင်း၎င်းပလ္လဆကိုအញ្ញအာနှင့်ပြည့်စုံခြင်း၎င်းအရောကြံဆအနာကင်းွားချမ်းသာခြင်း၎င်း ဣတိသောပိသ္စဓမ္မချုပ်တရားဤငါဘတို့သည်ဣိသံမြေမပြတသက်ပါလုံးဝတ္တုတ္တလာသောနေလို့တူလာသောရေလို့တနေ့တခြားဒုတ္တစီကားကြပါစေကုန်သတည်းသေရတာနော်ဘုရားစီတော့နှစ်ပတ်စလုံးနောက်ကိုရှိ

ယမမဟာဝဒာမိတဝေဒ္ဒနမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာ Bodhan dari nangge sami, daman dari nangge sami, tanggan oh, dari diambi, sami. Dodi ambi bodhan dari nangge sami, dodi ambi daman dari nangge sami, dodi ambi tanggan sami.

မနတိပါဒဝေရမဏိသိခဗဒံသမာဓိယာမိမနတိပါဒဝေရမဏိသိခဗဒံသမာဓိယာမိအဒိနာဒါနဝေရမဏိသိခဗဒံသမာဓိယာမိအဒိနာဒါနဝေရမဏိသိခဗဒံသမာဓိယာမိကမေသူမိဿာစာရဝေရမဏိသိခဗဒံသမာဓိယာမိ မုသာဝဒဝေရမနိသိခာဝရံသမာဓိယာမိသုရမေရယမိစ္စပမတ္ထာနာဝေရမနိသိခာဝရံသမာဓိယာမိဣဒ္ဓမေပုံဉ္စဘောဓိညာနတ္တပစ္စယ ဟာတုဗန္တေရှင်ဘုရားမေဖြာတပိဓာဤဣဒံပੁੰញံဣကာမုသည်ဗောဓိညာနတံဗောဓိညာဤပိစီယအထာအပန်သည်ဟောတုဖြစ်ပါစေသတည်း တဒဝနှလုံးပြော့ပြောင်းသူရကံပေါင်းတို့တောမေတင်တော်သိတိတရနေနာဘုရားတရားတံဃာဟုဆိုအပ်သော၃ပါးသောကု괴ရာအစုံတရဏဂုံနှင့်သဟတုတကွပိသင်္ခသီလင်္ဂငါးပါးရှိသောသီလတော်မြတ်ကိုတာတုကံကတဝါမြေမြံအောင်ပြုကြကုန်၍ อัปปมาทินะมะเมมะละยะมะปอมะตันเถตันโตตะรีเตยาภิตัปปะกฤษานีอะล้องซองงต่อปุวะกฤษะมันตะมยะโกตัมปาติฐะโกสีโกงะปิปิส่งจะเสกงลออะล้องซอเตยาชิเคตุรสินมะ ဓမ္မသဘင်မဆခင်မှာ31ပုံအရ100မြင့်နာအနန္တဆက်ချဝလာ၌ရှိကြກွန်တော့ອະນန္တသັດດວາດ້ວຍເພຍຂັດໄທກင်းໄງຈະໃບໂພສຽຂັດໄທກင်းໄງຈະໃບအနေລົງເສີວັນဧ chainId ຈະໃບມິດດາດັດດ້ວຍປົດລົດຈະຍອມມິດດາພົດສາໄປຄະລີ້ດ້ວຍພຸຍີໂລສຸເປແລະນອກກະໄລປີດະຂောက်ຊີຍີຍ້ອຍຍ້ອຍສົນໄລຈະ မိတဲ့ခါသုံးកောင်းစီတပိုင်နဲ့ထဲမေတ္တာပူဇာရမယ်ကိုယ်စိတ်နှစ်ဖြာကိုယ်စိတ်နှစ်ဖြာเบี้ยนกว้างเบี้ยนกว้างชำนาญจะบาสิ เมตตาနှလုံးโกศีသံชวน뿅จะบาสิ ယံသူဒောသမှုဒောသမှုအဘူကဲပါစေ 每打一声，哥子偏一枪就把贼。 လောင်းအစံသောရွှေမြုံးကြပါစေ 打桩，打桩，年轻二百四。 เมตฺตานิถากโรลกေธมฺมาปาทุทุกฺขํกโรเมตฺตติติละรนติหิทุกฺขํตุพุทฺธิตาปสาลกฺเฏตตฺวาอลีลีคมิป้อละลกฺฏกฏกบตฺรไนเมตฺตานิถากโรเมตฺตาอีลุภเวภุปวนฺงฺเวลมินีติ မမတ္တတဝတ္တရေအိမြစေဘုအတယေွှွှံကောက်မွန်စွာဒုက္ခံကရသူလေဝံသာငါလည်းွှင်ပြုံနှလုံးစေဝံလန်းလာယခုချမ်းသာကိုပြုလျက်ဘတူယံလည်းကင်ဝေဘေလည်းမခအေယဘုအွှွှံမြအတယေထွန့်ပပါစေတည်း เมตตาติตละรันติหิเมตตาภွေลยอเอตสรรติอย่างวารุเพตตาติตละรันติหิเมตตาภွေลยอเอตสรรติอย่างวะโรตุทีโพธิฏาบ่งบงล้วนถองม้วนละทิด้วยอากงทาปัสกาบกขิปวยเปียเปี๋นในดินเนียมยาสว่าตัตตวะโรตุที

တောဩကလပမြို့နဲ့အမှတ်၄ရပ်ကကိတုမာလာရိတ်တာမိသားစုက၁၄ခြင်းမြောက်ဆင်ရင်ခြင်းပါတယ်တေရကူဓမ္မသပင်မဗိတာသီတာဗိတာဗရဏာနဲ့စတဲ့ဖွင့်လေပါဘီဓမ္မသပင်ပွဲသောအခေရရှိလာခဲ့ကြအုံတော့တရားချစ်ခင် ดุรัสสินปริตตะบงโดนี่ตะกว่า30ดบงอะเส10เม็ดน่ะอนันตสัจจะวะลานะชื่อจักกุงต้องอนันตตัตตวะฤยเมยัคขะไตกิญจังจะปะสีเสยัคขะไตกิญจังจะปะสีนํโลใส่วานเอจังจะปะสีโหลเมตตาฎัตฤยญาณวินภิฎัมมะตะเป็นก็สัตตินพลึบบาภิ မမသဘင်ဖွက်လဲ့ပြီးတ hmm. ော့ဂျေညာတဲ့အချိန်ကဘုန်းကြီးနိုင်မရှင်နိုင်နဲ့7မိနစ်ဖြစ်ပါကိတုမာလာကိတုမာလာဆိုတာနော်မြတ်စွာဘုရားရဲ့အုတ်ခောင်းတော်အပေါ်မှာစတုံးလေးရှိတယ်အဲ့ဒီစတုံးအပေါ်မှာထွက်နေတဲ့ရောင်ကြီးလေးကိုကိတုမာလာခေါ် တဲ့တဲ့မင်းမြတ်တော့ထဲ့တော့ဆံပင်က đ န်းနဲ့ရိတ်သွားတာတင်တုံးနဲ့ရိတ်သွားတာမဟုတ်လက်လက်ဆွဲစုកែង ਲੈ ပြီးတော့မှ đ န်းနဲ့ slips ဖြတ်တယ်အဲဒါဆိုတော့ပြိသနားလဲသွားတယ်ဗာနားလဲဆိုတော့ဆံပင်ကအငုတ်တီចានနေခဲ့တယ်ចានနေခဲ့တဲ့ဆံပင်ဟာနှောက်ထရှည်လဲမရှည်တော့ဘူးဒုံလဲဒုံသွားပဲ ਨੇ ခ유သင်တဲ့သူအရစ်လိုက်အရစ်လိုက်ကလေးခွေပြီးတော့ကောင်းကင်ကောင်းပေါ်မှာကျမ်းတယ်အဲ့တော့မြတ်စွာဘုရားကောင်းပေါ်မှာတော့ဒကာကြီးပြီးပေါင်းတဲ့ဂုံပေါင်းလောင်ရှိတဲ့စရုံကြီးအကြီးကြီးကျမ်းနေတာမဟုတ်ဘူးဆိုတာရှင်းရှင်းလင်းလင်းပြည့်တတ်ကြီးမှတ်တာမြတ်စွာဘုရားကစရုံကြီးအကြီးကြီးမရှိဘူး။နည်းနည်းစုတစ်ဘက်ကခံလိုက်ပြီးတော့တန်နေတဲ့ဖြတ်ချာ အဲ့ဒါခရူးရေကလေးရေးပြီးတော့နေတဲ့စပင်လေးခတ်ဆုံဆုပ်ခတ်ပေါက်ပေါက်အဲ့ဒီကနေရောင်ကြီးတော့ကညုံ့မှုံတော့ရောင်ကြီးတော့အမြင်မ်းထွက်အဲ့ဒါကိုကေတုမာလာရောင်ကြီးတော့လို့ခေါ်တယ်ဗျာဒီအရာကနော်ထူးထူးဆန်းဆန်းမြတ်စွာဘုရားရဲ့ဥထေကရောင်ကြီးတော့ရက်ွက်ပေါ့နော်တလနဲ့ရေဆက်ချပြီးပြန်ကောင်းမှထတယ် ကေဓုမလာရဲ့ definition နော်အဲ့ဒါဗျိုင်းတော့ဘာဟောမလဲဆိုလို့ရှိရင်ဒီကနေ့လိုအပ်ချက်ကိုကြည့်ပြီးတော့သုလဃောသိင္ကသုတ်တံကိုဟောလိုအပ်ချက်ကဘာလဲတေသူပိသားတွေရဲငါကတော့ဆိုရတယ်တမ္ပရောยีတခုလုံးရပံနာရော၅သိင္ကြော ဒီ၄ခုเนาะဘောကြီးတို့ကုထိုင်းနေတဲ့ကလထိုင်းမှာ6รอบ4จ้างရှိတယ်အားလုံးပရိသတ်ကလထိုင်း2လုံးဇပွဲ2လုံးမှာ6รอบ4จ้างတချောင်းကျိုးရင်3จ้างဟာလဲဖို့ရာဂိုင်းနှုတ်တော်များတော့ပြဒုတိယชั้นตาจุိုင်းလို့ရှင်း ไอ้สปวยไอ้กระละไทบาผิดไปเล่บเลี้ยงจองหันเช่นญีๆทอดท้ายสปวยบ่อมาตีนจนน่ะตีนกระละไทบ่อแล้วถ่ายจนเราถ่ายปริยัติยิไม่ใหญ่เลวพุ่นล่ะธรรมดาครับพี่ราษฎรมีมานักงานเนาะဒီခณีကလေးจองထောက်หันချက်ญีဘုသိတ်အရေးကြီးนักงานတို့ရဲ့နာမည်ကတော့ Union of Myanmar ပဲเนาะ Union သိမ့်မဖြစ်ဘူးအဲဒါကြောင့်လေးချောင်းတော့ညီညွတ်ရေးဘုန်းကြီးတို့အလွန်အရေးကြီးလို့အရေးကြီးတဲ့အကြောင်းဘုန်းကြီးတို့ပြေသက်ကိုအကြေရမင်းဘုန်းကြီးတို့ပြောဖို့မလုပ်ဘူးလေအစ္စလာမ်နိုင်ငံများအစည်းအဝေးပြည်သက်ကြီးတည်တယ်เนาะ OIC လေ Organization of Islamic Country Any issue <laughs> you got, Bobananga, go good, dear And I dig out, cheer out, Lijang, tongue, no? United Nations, or no? background, Baba, now Joma, Islamic <laughs> country, ဘယ်မှာဘယ်သူလဲရောက်နေလဲအဲ့တော့ကုလသမေဃာမှာလ့ကိုဝိသစံ၄လုံးပောက်ပြီးတော့အယိချပြီးတော့ဝိစာ၄လုံးပောက်ဖတ်ဖို့တောင်းခောင်းနေဘယ်လိုဖတ်ကုလသမေဃာမဖတ်ဘူးယိချဝိစာ၄လုံးပောက်နေဖတ်ဘယ်လိုဖတ်အေးခင်ရရဖတ်ကြနော်သမေဃာယိကအဲ့လိုဖြစ်သွားအဲ့တော့ လေးချောင်းတော့ဟန်ခြေညီဖို့ကိုနုဆောင်တိုက်တွန်းတဲ့အနေနဲ့ဘုရားတို့ສူລະဒောသိင်္ဂသုတ်တံပြောပါတယ်လေສူລະဒောသိင်္ဂဆရာပါဘုရားဂောသိင်္ဂသုတ်နှစ်သုတ်ရှိတယ်ສူລະဂောသိင်္ဂမဟာဂောသိင်္ဂဂောသိင်္ဂဆိုတာနှွားဥချိုလို့အဓိပ္ပာယ်ရတယ်နှွားကြီးဂျိုးရှည်တဲ့နှွားကြီးတကောင် လူနှစ်ခြောင်းထောင်းနေတာကိုစိတ်ကူးနဲ့ဖမ်းကြည့်အမေရိကန်တက်ဆက်မှာဂျိုးရှီနွားကြီးတွေအများကြီးပဲလောင်ဟွန်ဆိုတဲ့နွားကြီးတွေဘုန်းကြီးတော့အကြောင်းကတက်ဆက်မှာရှိတယ်1996တဲ့ကထောင်းထားတယ်အဲနွားကြီးတွေဘုန်းကြီးကအများကြီးမြင်ပူတယ်နောက်တစ်ပတ်လည်းအနိမ့်အမွေးသောနေရာမှာနှစ်ချမ်းကြီးပဲဂျော့ချ်ဘွတ်ဆိုတဲ့ကောင်ကနှစ်ချမ်းတတိယပဲတန်းထား သောသိง္ဂဆိုရနွားฉูนွားฉูကြီး2คุถองนี่ตะโลเปเอญญินมียิตะเปนหาตะเปนนี่ปอกลาပြီးတော့ဘောမနှစ်ควတ်ဖြိပ်ပြီးတော့ထောင်တက်သွားအဲ့ဒါကြအဲ့ဒီအင်ချင်းပင်ကိုသောသိง္ဂအင်ချင်းပင်ခေါ်လိုက်သောသိง္ဂအဲ့ဒီအင်ချင်းပင်ပေါက်နေတဲ့တော်ကြီးကိုသောသိง္ဂအင်ချင်းတော်ဟောလား အဲ့ဒီတော်တဲ့မှာမြတ်စွာဘုရားဟောတယ်ဒီကောသိန်ကအင်းကြီးတော်ကြီးဘယ်တိုင်းမှာရှိလဲလို့မေးဘုရားတို့ပြီးတက္ကမှာပါတယ်ဝိစီတိုင်းမှာဘာတိုင်းလဲတိုင်းကြီး၁၆တိုင်းရှိတဲ့အထဲမှာဝိစီတိုင်းဝိစီတိုင်းကမင်းမျိုးတွေကလေရှိဝီဆိုတဲ့မင်းမျိုးတွေ အဲ့ဒီလေးဆွေမင်းမျိုးတွေရဲ့ဝဲစီတိုင်တဲ့ကဒီအင်ဂျင်တော်ကြီးကိုဘောတဲ့ကအင်ဂျင်တော်လို့မင်းကသမုတ်ပြီးတော့မှခက်လို့ပြောမယ်ဆိုလို့ရှိရင်ဟို National Park ဆိုတာမျိုးလှုပ်ထားတယ်။တဘဝအတိုင်ပောက်ရှင်နေပင်ပောက်ရှင်တယ်လို့ပောက်မခုတ်မဖြတ်မလဲမဖြူပဲနဲ့ဒီတိုင်းထား ยีฤทธิ์နေနေสันติถั่วเฉินနိုင်ถั่วตบวว่าอไฑทางาฤทธิ์ละยีฤทธิ์ณีจินดลุณีจะติปิณีป๊อกเฉินနိုင်ป๊อกง่ดดิณีจินดลุณีจะเม็ดดิป๊อกเฉินနိုင်ป๊อกตะเมินณีซ้าจินดลุซ้าจะเอรี่ตัตตวะฤอกုံลุยีตรัวะก้องตัตตวะก้องเกินตัตตวะอานลุงโบ่แมโบ่ทา မြှွှေရတဲ့လူလဲမလာနဲ့ຫມွှေချိုးတဲ့လူຫມွှေကောက်တဲ့လူလဲမလာနဲ့แท้ခွေရေခတ်မဝင်ရ natural reservation ပေါ့လေသဘာဝကိုမလုပ်ထားလေထိမ့်တာအဲ့ဒီအင်ဂျင်တော်ကြီး၊ကောတဲ့ငါအင်ဂျင်တော်ကြီးဥယျာဉ်ကိုစီရိုရေခတ် ခေလိုပြဲနဲ့သံဆူရွေခတ်ထားတဲ့ ਨੇ ဒူပါတဲ့ဝင်ပေါက်ထက်ပေါက်တတ်ထားတဲ့အပေါက်မှာတကားတတ်ထားတဲ့တကားပေါက်မှာအဆောင်ချထားအဲ့ဒီဥယျာဉ်ကြီးတဲ့ဘာအရှင်သာရိပုတ္တရာယေအမောဘူးအရှင်အနုရုဒ္ဓာယေရှင်နန္ဒီယယေအရှင်ကိမိလယေတာကေဝင်မင်းသားကဖြစ်တော် ရန္တာကြီးသုံးပါတော့တိတ်တိတ်ဆိတ်ဆိတ်အေးအေးချမ်းချမ်းနေကြပြောဟိရန္တာကြီးဘယ်နှပါအနုရုဒ္ဓရေအရှင်န္ဒိယရေနောက်တစ်ပါးအရှင်ကိမီလရေအလုံးပြန်ပြောဘယ်သူလဲအရှင်အရှင်နုရုဒ္ဓရေအရှင်န္ဒိယရေရှင့်ကိမီလရေတက္ကိဝင်မင်းမျိုးကဖြစ်တယ်ဘုရားရည်ကြီးတော်လေး ဥဉ္ဇီရဲ့မှာနေကြတယ်အဲဒီဥဉ္ဇီနဲ့မဝေးဘူးတနေရာမှာြွာလေးတြွာရှိတယ်ြွာလေးကလည်းဆေးမြောင်းနေတဲ့တမန်နေတုပ်ပြီးတော့ရေတွေလှမ်းပြီးတော့လေတွေဆက်ကြတယ်အဲဒါကြောင့်အဲ့ဒီြွာလေးကိုနာတိကြွာခေါ်ကြ แย่ๆเลยปริตอตันนี้ใจห่อได้บุญนี่อ่ะเนาะอาศีตะขั่วต้าอย่างตะโลไปปริตอตันงาอีเงินเอ็งเงินเนี่ยเอិច្ฉินเสร็จป๊ายหงบุญนี่อ่ะแลเอិច្ฉะนาติกะยี้มายี้ชะแทปะไล่นาติกายัวเปียวปริตอตันปะเอิ่มซั่วบูโหนไล่ดอแลโนล่ะ နတ်ဒီကယွာမှာဖျားရှိတယ်60မိနစ်မိနစ်တည်းဆယ်လွန်ရင် नहा ရွယ်ပို့လမ်းလျှောက်သွားရင်ဥယျာဉ်ကြီးနဲ့쇠ကူတဲ့မှာမှန်းကြည့်လဲပြိဿ။အဲ့ဒီနတ်ဒီကယွာကအုတ်ចောင်းလေးဒီဒီလေးတဲ့ချောင်းလေးဒီဒီလေးမှာဖျားနေနေတယ်တပါတယ်။ नहा ရွယ်တော့လမ်းလျှောက်ရင်ရောက်သွားမဲ့ဃောသိကဥယျာဉ်ကြီးတဲ့မှာကဘသူနေလေ เน่เน่เออบยอๆเผาะๆผิดไปติอัญญนุรุธาเน่กะนันทิยะ3กะเออเอ้อล่ะก็เตงาณาฉုတ်ตันเตในปาลีโดยยี้นี่มาเนาะเอกันตมยาคะระบามาเอกันตมยสวดะสะลုံးนี้กะ ဘယ်နှခုနှစ်တုံးကဘယ်လားတုံးကဘယ်ရက်တုံးကလို့ရယ်စွဲနေတဲ့ဒီသုဒ္တန်တွေကိုမှတ်နေရယ်သိ့ရှုပ်ထွေးកုံមើមោះလားသာပါဘုရားသုဒ္တန်တွေကထောင်းနေជីပြီးတော့ဘယက်တသက်ဟောတာအဲဒီရယ်စွဲနေတဲ့မှတ်နေရယ်ရှုပ်កုံမှာစိုးလို့ឯកံသမယံနေသွားတယ် Once upon a time တစ်ခါတော့ငါဒါမျိုး เอกธรรมยคตปัณณัยพระภาวะบุญณโชภพตเกเปยาရှင်กโรเมยติวิเสถุวิเสถ์ไตด้โฑไหนบยอจะเฮบ่าต๋ายเลวิเสถ์ต๋ายกานาฏิกายันนาฏิกาขอเรยัวมาบยอบ่ายัวเกษกะวะตะเถออเจ้าต๋ายกะเลมา ဘဂဝါဘုန်းတော်၆ပါးတကယ်ပြျာရှင်ကိုရမြတ်သည်ဧကကုံးဝအဖို့မ္မီတပါတိတ္တိဘုရားကအဖို့ရေရှိလားတပါးရေလားဧကကုံးဝအဖို့မ္မီတပါတိတ္တိဝေဟရတိဣရိယပဋ္ဌာမြတ်တာရွှင်ပြုံးညာတတဲ့သုံးနေထိုင်တော်မူခဲ့ပါပေတဒီ ဣန္ဒဃောမဏသမေနဓောကမအသမစဏုရုဒ္ဓရှေနုရုဒ္ဓမတေသူမြတိ၎င်းဒုတိယဘုသူလည်းအသမဇဏ္ဍိယရှေန္ဍိယမတေသူမြတိ၎င်းအနောက်ဘာအသမစကိမီလာရှေကိမီလာမတေသူမြတိ၎င်းတယထေရသကိဝေမင်းသာ မထေရည်နောင်သုံးပါးတို့သည်ဂောသိင်္ဂသာလဝနေဂောသိင်္ဂခေါ်တဲ့အင်ဂျင်ဥယျာဉ်နဲ့မှာဝိဟရံဒီဣရိယာပဋ္ဌမြတ်တရွှင်ပြုံးကတရင်သုံးနေထိုင်တော့မူကြလေကုန်တဒီတဇတ်ထဲ့တလို့ပြောရင်ပြည့်တယ်간ပေါ်ဗျာ ဝိသေတိုင်း나တိကရွာမှာမြတ်စွာဘုရားနေတယ်ဒီဝိသေတိုင်းမှာပဲเนาะဘာမျိုးနဲ့နေလဲဆိုတော့ပိရကကမပါလို့ဘုန်းကြီးထေရတာဝေသလီမြို့နဲ့သိပ်မဝေးဘူးလို့ထင်တာပဲကိုသိင္ကဥယျာဉ်ကြီးထဲမှာအနုရုဒ္ဒာရေနတ္တိယရကိဗီလာရဟနာကြီး၃ပါးတို့နေကြ ကိုသိင်္ဂဥယျာကြီးကဗာနဲ့တူလဲဒီကနေ့ခဲ့မှပြောတယ် national park ဆိုတဲ့အမျိုးသားဥယျာကြီး ਨੇ တူတယ်လို့ဘုန်းကြီးတော်ကအခမ်းအမ်းပြောတယ်ဥယျာဘောက်မှာတကားနဲ့အဆောင်တွေထားတယ်အဲ့ဒီတက္ကသိုလ်ဘယင်ကတာဝန်ပေးထားတယ်ဥယျာကြီးတခုလုံးဘယင်ကထိမ့်တာ သောက်ကောင်းဒီအကုန်လုံးငှက်တွေအကုန်လုံးငါးတွေအကုန်လုံးဘာဖြစ်လဲဘေးမဲ့နေရအဲလို while life လို့ခေါ်တဲ့เนาะတတ်တော်တွေကိုဘေးမဲ့ပေးတဲ့တောကိုပါဠိလိုခေါ်တာရှိသေးတယ်ဒါယပါဠဗာတယ်လဲဒါယအေးမိဂဒါယလို့လည်းခေါ်သေးတယ်ခေါ်လိုက် เออดารบารณทียောက်แต่หลุดแทนดิสะလုံးอกုံติมีกะทาตะเมณีอาโลกุมีกะหลุขอดางาเลปันแห่เลปาเอระจังโกติงฆาตาลวะณีมีกะดายีดิโลปัดยิปูกาโกติงฆาตาลวะณีโกติงฆาเอญจินดอสุเร မိဂရာရေသာကောင်းတွေကိုဘေးမဲ့ဘေးအစာကျွေးမွေးထားတဲ့ဥယျာဉ်ကြီးတွေမှာတယောထေရရဟနာကြီး၃ပါးတို့သည်ဘုသူတွေလည်းဟေ့ပြောပါအနုရုဒာရဟနာကြီးယကိမိလာရေတယောထေရမတိကြီး၃ပါးတို့သည်ဝိဟရံတိဣရိယာပဋ္ဌမြတ်တာရှင်ပြုံးငါတတဲ့သုံးနေထိုင်တော်မူကြလေကုန်သတည်း အတ္တကထောကံဘဂဝါဗုဒ္ဓချုပ်ပသက်ရဲ့ပြယျရှင်ကိုရောမြတ်သည်သယနာသမယေညဏ်ဤခြင်းကာလမှာညဏ်ဤဆောင်လေးမြတ်စွာဘုရားလမ်းလျှောက်ထွယ်လာတယ်သယနာသမယေညဏ်ဤခြင်းကာလမှာဘဂဝါပြယျရှင်ကိုရောမြတ်ကယေနောသေင်္ဂသာလဝဒံတေနုပါသင်္ကမိ ကိုသိန်းကဥယျာဉ်ရှိရာကိုတပတ်ရစည်းစာခြင်လေးကြွလာ။ဥယျာဉ်ပေါက်ရောက်ပြီးပြိတ္တကြီးကြီးဥယျာဉ်ဆောင်နဲ့တွေးပြီဗျာ။ဘာနဲ့တွေး။ဥယျာဉ်ဆောင်နဲ့။ဘယင်ကခန့်အပ်တော်ံပေးထားတဲ့ဥယျာဉ်ဆောင်ဒါယပါလာ။ဥယျာဉ်ဆောင်နဲ့တွေ့တော့မြန်ဆွေပြဲကဥယျာဉ်နဲ့ဝင်မလို့ဥယျာဉ်နဲ့မှာတပဲ့ ญีรด่อ3บาร์ရှိတယ်เนาะใช่ครับๆเสียหายတပည့်လည်းဖြစ်တယ်ญีကိုလည်းด่อတယ်ພະສາພຽງກະဦຍິນແດဝင်မလို့ລົ້ມຖ້າອະທາກໍທໍກັດດາຍະပါລະဦຍິນສ້າງກະພະກະບັນຕະບຸນດົນ6ບາດຕັງເພຍາຈິງກໍຮອດຍາດກໍອະວໍສະດີລູປ ્યો ເດມາທະມະນະເອດັນດາຍະປາວິທີ မြတ်စွာဘုရားကိုဗန္ဒီဘဂဝါမခုံးဘုန်းရပြိသက်ကတော့ရိုးနေပြီမြတ်စွာဘုရားတွေ့လိုက်တာနဲ့ဗန္ဒီဘဂဝါဘုန်းတော်ကြီးသောဖရာဒီလိုမို့လားမင်္ဂလာသုတ်တွေကစပြီတို့ဒီလိုတရုတ်တေခေါ်လာဥဉ္စောင်းကမဟုတ်ဘူးဗျာမာသမနဣတန်တယပန်ဝိသိ တမဏနေတိုင်းမုံအသွင်းဆန်းတဲ့အိုရှင်ရဟန်းအေတံသာယံဒီဥယင်တဲ့ကိုမာပါဝိသအရှင်ဘုရားဝဲမသွားပါနဲ့တားလိုက်ပြီမြတ်စွာဘုရားကိုဗန်းဍိဘုရားမတုံမဲနဲ့တမဏဘုန်းကြီးတို့သံဃာတော်တွေကိုခေါ်တဲ့ဝဟရနဲ့ခေါ်ရှင်ဘုရားဥယင်တဲ့ကိုဝဲမသွားပါနဲ့ သတ္တတယကုလဘုရားအတ္တကမ္မရူပါဝိဟာရံတိအထအဒီဥယင်ထဲမှာတယကုလဘုရားအမျိုးကောင်သား၃ယောက်တို့သည်တတိဌာနာထောင်နော်ယန္တာကြီး၃ပါးကိုဘယ်လိုပြောလဲကုလဘုရားပြောလိုက်ကုလဘုရားဘမလုံးပြန်မျိုးကောင်သား ယန္တာကြီးတွေကိုယန္တာကြီးဆိုတဲ့ဝဟရံမခုတ်အဲဒါဒီဝဟရံတစ်ခုကြားတာကိုထောက်ပြီးတော့ဥယျာဏ်စောင်းရဲ့အနေထားကိုပြိဒတ်ခံမှန်းဖို့ဘုန်းကြီးပြောတာပါเนาะဟုတ်ပါပါဘုရားစားတဲ့မှာဖောမပြတဲ့ငုံနေတဲ့အသေးပဲကိုဘုန်းကြီးနှိုက်ကြည့်တာသတ္တတယကုလဗုဒ္ဓအတ္တကမရူပဝိရံတိ အမျိုးကောင်းတဲ့၃ယောက်သူတို့အကျိုးစီးပွားအတွက်သူတို့ချမ်းချမ်းသာသာနေနေကြရှင်ဘုရားဝမ်းမတော်ပါနဲ့မာသမဏအင်းဒီတရားကုလားပု္ဒ်ိမှန်ဝိហេထေသီအဲ့ဒီ၃ပါးကိုရှင်ဘုရားအနှောက်ရှက်သွားမပြီးပါနဲ့ဟဟဘိရိဒ္ဓရေထိတ်လန့်เสียကြီးမြတ်စွာဘုရားရေသားတော်ညီတော်တွေတပည့်တွေမို့လားဘုရားဝမ်းလာတာကိုကိုမဝင်နဲ့ မြေခန္ဓာ3ယောက်ရှိတယ်အဲ့ဒီမြေခန္ဓာ3ယောက်ကိုအရှင်မကြီးဝင်သွားပြီးတော့အနောက်ရှက်မပေးပါနဲ့ဘာသူပြောနေဘာသူပြောနေဥဉ္စောင်းနော်အထက်ကပေးထားတဲ့အမိန့်ကိုအမိန့်အတိုင်းလုပ်နေတာနော်ကြွလာတာကဘာသူလဲဩသီရသန်းနဲ့ပဲအမိန့်အတိုင်းဆောင်ရွက်နေတာလား ဘုရားမမသိလို့လူလူရဟန်းပိပြောနေတာလားစဉ်းစားကြရတော့အများကြီးရှက်။အဲ့ဒါရဟန်းသာကြီးသုံးပါးကိုလည်းဗာပြောလေအမျိုးပေါင်းသုံးယောက်လို့ပြောထားတယ်။အဲ့ဒါဘုန်းကြီးထင်တယ်။ဘုရားလည်းဘုရားမမသိတဲ့လူရဟန်းသာကြီးတွေကိုလည်းရဟန်းမမသိတဲ့လူအဲ့လိုလူမျိုးကိုဘုရားတရားသင်တာအရေးကြီးတဲ့နေရာမှာ darwin ไปท่าราหา darwin อยู่ในหลุยไปเล่เฉอหมู่ล่ะ darwin ไปในหลุยเล่เฉอหมู่ล่ะดาซึนซ้าเสียอาชิเนาะลุมาเนียมาไม่ผิดตาฤดีกรณีตลอดแม่นๆတွေ့เลยเนาะตลอดแม่นๆတွေ့เลยตันติฏฐาเตยกูละพุทธาตะกรรมรูปาวิรันติยานาจี3บาပြောบ่เกาเนาะ အမြဲတမ်းသုံးရတို့သည်တို့အကျိုးစီးပွားအတွက်တို့ဉာဏ်ဉာဏ်သာသနေနေကြရဲအရှင်ဘုရားဝင်မသွားပါနဲ့အရှင်ဘုရားဝင်သွားရင်ဟူကိုယ်တော်သုံးပါအနောက်ရှက်ဖြစ်လိမ့်မယ်တဲ့အဲ့တော့မြတ်စွာဘုရားကိုယ်တော် ्ञ ် ्ञ ်းကလည်းဥဉ္င်ဆောင်ရဲ့အမိတ်ဟာအပေါ်ကဘရင်အမိတ်ပဲဖြစ်ရပဲ ဗျ <T rib forums> ာလ <an> ေအ <ats> မ <res> ိန okay, so ouais ့်ဆိုတော့နားထောင်လေဗျာဗျာလေဝင်မသွားဘူးဒီတိုင်းပဲစပြိသတိုင်းကြီးကိုရောင်ဖြတ်ဝင်သွားရင်ဘာတန်းလဲရတယ်မို့လားညီကြီးလေးကငုတ်ဝင်သွားရင်ကောင်းငင်ကပြန်ဝင်သွားရင်မလုပ်ဘူးမြတ်စွာဘုရားကလေအမိန့်တိုင်းဆောင်ရွက်နေတဲ့ကိစ္စကိုဗျာလေအမိန့်နားထောင်မှုတော့ဒီတိုင်းရ ဝိမ္ဗမမအချိအချဖြစ်နေကြအဲ့ဒါကိုဘသူကြားသွားတဲ့လေဆိုတော့အတ္တသိခောအေသမနုရုဒ္ဓဒ ान्य ပန်လောဘဂဝတသတ္တေကထသန်လပန်အေသနုရုဒ္ဓကကြားသွားတယ်ဥယင်ဆောင်တဲ့ဘုရားနဲ့အချိအချဆူကြတဲ့ဇာတ်ကြီးကြားသွား ကျန်တဲ့သွားရေဏုရုဒ္ဓကိုရ oji ကထလာပြီးတော့ဥယျံစံကိုလှမ်းអော်လိုက်အမကသတ္တအမကអញ្ញាណនុបត្តោတို့ញាရဲ့សេហាបាយတို့ឧញិលារាกว่าតាយបាលហេអបံឧញិសាទុនတိបគនតញស្សវៈបាយကိုရញាကို အမဂ္ဂသတ္ထရံငါတို့ရဲ့ဆရာဖြစ်တဲ့ဘုရားတန်ဖျားရှင်ကိုမဝါရီတိမတာမြေပါနဲ့တို့ဆရာกว่าဘုရားကြွလာတာမင်းအဲ့ဒါမတားပါနဲ့ဘသူပြော့ဘသူပြော့အနုရုဒ္ဓကကြားလို့လှမ်းပြောတယ်အဲ့ဒီတော့မှတကားဖွင့်ပေးတယ်ဗျာဥယျာဏ်ဆောင်နော် အမေတိုင်မယ်ဆောင်ရနေတာလားမသိလို့ဘုရားနဲ့တန်ခါအကြောင်းကိုမသိလို့များダーနေတာလားတခุกူတော့တခุกူပဲအဲ့တော့ဘုရားလည်းပြ ्यू ชูပို့ပြမလုပ်ပါဘူးမင်းတားကျင်တိုင်းတကားငါကိုရောက်ပြဝင်မယ်ဆိုတော့လည်းဖြစ်သားပဲမလုပ်ပါဘူးเนาะတခူသောကာလအာလဝကနတ်ဘလူကြီးရဲ့ဘိမ့်မ ဘလ <át> <pot> ူးက <ure> ြီးမရှိဘူးဟိမွန်သားမှာဘလူးအစီအဝေးတက်မဲဘလူးကလည်းအစီအဝေးရှိသေးဗျမြေမို့တောင်းကြီးရဲ့အရက်လေးမျက်နှာနော်နမင်းကြီးတွေဆောင်းလျှောက်တယ်ဆိုတဲ့နေရာမှာပရိသတ်ကြီးနော်အိမ်ပြန်ရောက်ရင်ပရေကြီးအာတဏတိယသုတ်ကိုဖတ်ဗုရဒ္ဓိမေနာတဒ္ဒရာထောတေခိနေနာဝိရုလကောပေစီမေနာဝိရုပေခောကုဝေရော ອຸດຕະຣັນດິດັນມຍ້ອນອຍຍະມາກູ້ວິລະຂໍແລະ બ્લ ູອຸຊຸມຽມະຕານຍະອຍຍະອິມຽນນະນາມິນຍີ້ເລບາອະຊີກາດດາດຣາຖະກາດາບະນັນມິວຕານງະວິລະົນແລະກົ່ງບັນມິວອະນອກກາວິຣຸເປຂະນະກາມຍ້ອກກາກູ້ວິລະ બ્લ ູ ဘုရားတောင်းကြီးရရလင်းမြင်တာဝိုင်းနေကြအဲ့တော့ပြိတ္တကြီးနားလဲလဲဘလူတွေအစီအွေဟိမန္တာမှာခေါ်တယ်ဗာစီဝေလဲတော့မသိဘူးเนาะအဲ့တော့အာလဝကဘလူကြီးကအာလဝီပြီးมาနေတာအစီအွေခေါ်လို့ဆိုတော့အစီအွေသอดတယ်အဲ့ဒီအချိန်မြတ်စွာဘုရားကအာလဝီရောက်လာပြီးတော့ ဘလူးမတွ u, a a ေကထွဲပန်းဆက်ပြီးတော့ဘုရားကိုကြိုကြတာသူတို့ယောက်ျားမရှိတော့မြတ်စွာဘုရားကဗိမာန်နဲ့ဝင်သွားပြီးတော့ဘလူးမတွေကိုတရားဟောနေတာချိန်ချိန်သဲအဲ့ဒါကိုအဆောင်ဘလူးကလေးဂိတ်ဆောင်ကောင်းလေးကမြတ်စွာဘုရားမတားရေတော့သူတို့ရဲ့အရှင်သခင်အာလဝကဘလူးကြီးစီတည်နှောတော့ပူ အလာကဘလူကြီးရေနောက်ကျောင်းတဲ့ပြန်ကြည့်အောင်ဃောဓမဝင်လာပြီးတော့ပြတ်သက်တယ်။ဘလူမရီနဲ့ထွေလာလုံလာဖြစ်နေပြီးဘာညာပူပြောတယ်နဲ့တူပါတယ်။အဲ့ဒါဘလူကြီးဒေါဖောင်းပြီးတော့ပြေးချလာ။မြတ်စွာဘုရားကိုရမင်းကိုပြောရဆိုတာဈေးမောင်း20ရာဆိုတာအများကြီးပဲ။ငါဆန်းကြည့်အောင်ပဲဃောဓမဗုဒ္ဓဟာပြောလို့ဆိုလို့လွယ်ရလားဆွေးနေလို့လွယ်ရလားဆို အလာမဗုဒ္ဓကျုပ်ခွဲမပြေးပဲတယ်ကျုပ်အိမ်နဲ့ကိုခမျာဝင်နေတယ်အိမ်ရှင်ရဲ့ပမ်းမြစ်မရပဲတယ်ဘာကြောင့်ဝင်ရတယ်။ကုထွဲ့ဆိုတော့မြတ်ဆရာကထွဲ့တယ်။ဟာထွဲ့ဆိုတော့လေထွဲ့သားပဲ။ငါနောက်တစ်မျိုးငါပြန်ဆန်းကြည့်အောင်။ကဲကိုယ်တော်ထဲဝင်လိုက်အောင်ကိုတော့ဆိုတော့ခမျာဝင်သွားတယ်။ထွဲ့လိုက်ဝင်လိုက်ထွဲ့လိုက်ဝင်လိုက် น่ะเจ๋งหลบไปบะยาก็เลยไข่ได้หลบตัตติยะเจ๋งจ้ะတော့ถ้วยละเก๋สุบิรอเม่งไปเมถ้วยละยังชิรานึงจองไกลไปတော့เปินเลยได้ปิดชาเมลูกบลูจี้ก็ไส้กู้นี่ดาไอ้นี่ไส้กู้ก็ติดว่าเด3เจ๋งเนี่ยกูรอถ้วยเก๋หลอลูกเกลอบ่ถั่วปูกว่าเดเมย์บ่รู้เหมือนเลย အဲ့ဒီမှာဖရာချဲလင်းလုပ်တာအဲ့ဒီမှာတခါတွေးရတယ်နော်တည့်ဘူးกว่าတယ်မင်းစိုက်တဲ့ဘက်ကချီတက်ခဲ့လားရင်ဆိုင်ကြစို့လက် I am ready to fight ဗောဗျာခက်လို့ပြောရင်တော့တိုက်ဖို့အသင့်သင့်ပဲအဲ့ဒီအာလဝကသောတ္တမအဲ့ရပါတယ်အာလဝကခိုင်းတိုင်းရခဲ့တာနှစ်ချောင်းပဲသုံးချောင်းကြတော့ရသေးလားမရဘူးဘာပြန်ပြောလဲ လိုက်တိုက်ရှင်တဲ့ဘက်ကတိုက်တိုက်ရှင်တဲ့ဘက်ကတိုက်ဖို့အစီအမဲနောက်ဆုံးအာလာဝကမြတ်စွာဘုရားရဲ့အခြေဥ်နှပုခိုင်ဒုတိုက်သွားတာအာလာဝကသော်ရှိတယ်နော်ခုဒီမှာဥယင်ဆောင်ကအရှင်ဘုရားဝေမသောနေအဲ့ဒါအရှင်အာနန္ဒာမဟုတ်ဘူးအရှင်နုရုဒ္ဓာကြားတယ်ကြားတော့လှမ်းအော်တယ်ဟေ့ကောင်ဒါတို့ဆေးလာတာကွာတို့ဥယင်ကိုလာတာ မင်းမတားပါနဲ့ဆိုတော့မှတကားဖြန့်ပေးလိုက်တယ်အလဘကိဘိမှန်တဲ့မှလို့မြတ်စွာဘုရားကချဲလင်းနေပါလေမဟုတ်ဘူးယက်ဆိုယက်နေတယ်မဝင်တဲ့ဆိုမဝင်ဘူးဒီလိုလေးဖြစ်တယ်ဒါလေးတွေကိုစိတ်ဝင်စားဖို့ကောင်းတယ်ဘုရားရဲ့ခြင်းတုံးတဲ့ဤလေးပြီးနော်အဲ့တော့မြတ်စွာဘုရားအထက်ဝင်လာ အနရဒာကူတော်ကြီးကဘုရားထွက်မจุသေးပဲနဲ့အရှင်န္ဒိယဟာသွားပြောတယ်ရှင်န္ဒိယရေချွတ်ချွတ်မြတ်စွာဘုရားလာတယ်ကိမင်းလာရေချွတ်ချွတ်မြတ်စွာဘုရားလာတယ်လာจูကြရအောင်သုံးပါສုံညီထွက်จูတယ်ဂေဒူမလာရေမကောင်းလားမကောင်းပါဘုရားငါရေဆုံးတွေ့တာငါဘေးจูမယ်ဆိုရေဟိုနှစ်ယောက်စိတ်ကောင်းမအောင်မလား ညီโยยีဆိုတာပြိဿရေဒီကဆက်ပြီးတော့เนาะအရေးကြီးတာသုံးပါဆုံကြီးထွက်ဂျိုလိုက်တော့ပြောစရာကြီးပေါ့ဗျာနောင်တော်ကြီးဘုရားဆရာဘုရားကြွလာသုံးပါဆုံကြီးထွက်ဂျိုလိုက်တယ်အဲ့ဒါ unity เนาะဒီကလေးနေကန်တော်အတွက်အရေးကြီးတာကအဲ့ဒီလိုအေးလှုပ်ဖို့လို့လေအတာကော othor khan เอกอภควตปัตตสีวะระปฏิกะเหติตบากะเมสอเปยัตตังตะเปยเปิบะเตงังเปิบะโลตะเปยนะเตงังโกหล่านยู่เเเอกอมติตบากะรออาตนะปิญเญเปยติเนยยาเขเนเข้าไลดะเอกตบาสะกุรังกะรอ ပါနေရပတ်တပေသည်တောက်တော်ရည်တိຖားခဲ့တယ်ပြိသဤတဘာကတပိတ်သင်္ဃံကိုလှမ်းယူတယ်တဘာကနေရခင်းမယ်တဘာကတောက်ရည်သောင်းရည်ယူလာမယ်ဘကောင်းမလားဟုတ်ပါတယ်တို့သင်္ဃံဥယျာဉ်ရဲ့ညီညွတ်ရည်เนาะတယောက်တဘမဟုတ်အဲ့ဒါနေခင်းပေးတဲ့နေရာတိုင်း

စးကွများမြအစင်းပြကာဲာမ။စပနာဝာခမနရရပမေတသုပါနေကောင်ချ်မှရှိရအရစမြားရနုဆစ။ပြောတမ်သုမမမရပတေရာပရပတေ်ပေနခနာပီနာကီလမမ။ နေကောင်းကြမှာလေရှိကြတဲ့ဘုရားဆွမ်းကောလဲမပေးမပန်းမြျားမြတ်တာတာဆွမ်း yor ခဲပေါ် yor ပေါ်စင်ပါရကြတယ်ဘုရားလို့တရားသေးရမရိကြီးသုံးပါးတို့စီဘဂဝန္တံပုံတော်၆ပါးတကယ့်ဘုရားရှင်ကိုရောမြတ်ကိုအဝေါအဆုံးရွှေနရောကြအောင်လျောက်ထားရှာကြလေကုန်သတည်း နောစလပနေကောင်းကျာပါတ်ပြားကျမလေ်ကောင်းကြာသ်ွကလ်စ။အနောစစကပီောမျစာြကမေကက်ခုမေခစပနဝနတအနတကအကီဆုံဖြစ်ျာပြားရ်မေကကနာကကင်းတ်ကင်းတင််ပြီတောမနော။ ကေစီပါဏဝနုရုဒ္ဒာအနုရုဒ္ဒာနုရုဒ္ဒာ ਨੇ နာတိယကိမိလာတောကေစီပါဏဘလောလဲဟိတောမေသိတို့တွယ်သေးဤမသမိဂောသိင်္ဂသာလဝနေဤဂောသိင်္ဂဥယျင်ကြီးရဲ့မှာသမေခံဝိဟာရထညီညွတ်ညွတ်နေနိုင်ကြရဲ့လား အေးဒါကြီးရေမေးတာလေးကဘာပါတည်းလဲညီညွတ်စွာနေနိုင်ကြရဲ့လားနော်သမောဒ္ဓမာနာဝိ හෙ ရထတယောက်ကတယောက်ကိုဝမ်းမြဝမ်းသာရှိကြရဲ့လားသန်း60ချော်ရှိတဲ့ပြည်တော်စုပြည်မနိုင်ငံတို့ကတိုင်းရင်းသားတွေကိုလည်းကပြောခဲ့တဲ့ခြေတော်ကြီးလေးကြောင် แมงดาทังกาปิธุเรเนาะตมเอกาโกยสะไสบายญีญุจายะยะลาตัมโมธธรรมนาตะยอกะตะยอกุตะพั่วกะตะพั่วกุเจเจนะนัวัญเญวัณตาชีจายะยะลาพะย่ะเมยิบะรู้เปียวมะงี้หนิบิเปียวจามะชีรอกีตุมาลาเอริเมกองอะดุกขะปิ๊บิ ငင်းနေနေငံအောင်ရှိနေကဒီလိုဖြစ်တယ်တရားနဲ့ရောက်ပဲလို့နေရလွမ်းမြွမ်းဝမ်းသာရှိနေတယ်သမေဃသမ္မောဓမ္မနာနောက်တခါအာဝိဝဒ္ဓမာနဝိဟရထာခြင်းခုန်ခြင်းမရှိပဲနဲ့နေနေကြရလားအာဝိဝဒ္ဓမာနဝိဟရထာနောက်တခါဗာပြောလေ ခိရဒကီဘူတံဝိဟာရထာခိရဒကီဆိုတာကအရိမဘတ်ကွဲတဲ့တဝက်လောက်ညွှန်းလို့ထဲထားတယ်။နောက်ဉာဏ်နေတဲ့တဝက်ကိုยีထဲ။ยีနဲ့နှုတ်ဘာဖြစ်လဲ။ရောသွားပြီးပြန်ခွဲလို့ရသေးလား။အစိုံ jung တစ်ခုကအဲ့ဒီလိုဖြစ်။ Union of Myanmar ဆိုတာအဲ့ဒီလိုဖြစ်။ ကိုယ်တိုင်ကပြောကြတဲ့ခြေရောက်ကြည့်လေးချောင်းဟာဘယ်လိုနေရနို့နဲ့ရင်နဲ့ရွန်းသလိုပါဗျာရွန်းနေနိုင်မှာဟိုဘက်က organization ကြီးကအကြီးကြီးအဲ့ဒါကိုခုခံဖို့ကာကွယ်ဖို့နော် different power လိုနေတဲ့အခြေအနေမှာနော်ညင်ညော့မှလေလို့မဟုတ်လားအေးခေတန်းနေပြီဘူတဝိဟရတ္တနို့နဲ့ရင်နဲ့ရွန်းသလိုရောရောနောနိနေကြရဲ့လားလို့ ဘုရားဘုန်းတော်၆ပါးတကယ်ပြျားရှိကိုရိုမြတ်ကအပု္ပ္စိသီလရေးနဲ့မေးမြန်းတော်မူခဲ့ပါပေသည်တည်နောက်မိဂွန်လေးကဘုန်းကြီးတမင်ခြံထားတာเนาะတဆတ်တယ်သွားရဲ့ယတသိမ့်မပေါ်ဘူးခြင်းလို့ခွဲပြော เกษีปานะทุณ uhm ีเบลุเลหิต่อมะเตนโตตริธีอิมัตถะเมกောไงะตาลวะณีติกောไงะอุญญีญีเรหะมะเอญญะเมญญังอะชิญจินเตี่ยวเนเตี่ยวตะพั่วเนตะพั่วแท้ไล่ญาตะบาดีเนตะบาดีหรอภิยาสะคุหิพุทธิน์พัดตะ ပိယဆက်ခူဟိအလုံးဘာသာပိယဆက်ခူပိယဆိုတာချစ်တာဆက်ခူကမျက်လုံးမမျက်လုံးလဲတရားနဲ့တရားမမျက်လုံးနဲ့ကြည်အောင်ချစ်သောမျက်လုံးနဲ့ကြည်နိုင်ကြရဲ့လာပြီးပြီအဲ့ဒါဒုက္ခပြုကိုပင်ငါဥယျာဉ်ထဲမှာမထေသုံးမှဓမ္မနဲ့ဓမ္မဘယ်လိုလဲဟိ အညမညချင်းညပြည့်ရစကုရေချင်းတော်မျိုးလုံးအဆုံးတော်ပြည့်တပတ်တန်တာကြီးရှုဆက်ဆန်းနိုင်ကြကုန်သည်ဖြစ်၍ရေခွေကပြိုက်ထတဲ့တာကလေးဖခါစားတာကလေးအမေရေခွေကနို့ချိုကိုစို့နေတော့အမေကငုံကြည့်ဗာမျက်လုံးနဲ့ကြည်လေပြည့်ရစကုပေးကြီးယွတ်နေတာပဲမတန်ယထာနိယံဘုရားယွတ်ကြည့်ဒါပြောတာဗာမျက်လုံးနဲ့ကြည်လေ ချက်တဲ့မျက်လုံးဘာမှသက်ခန်းရှိတယ်ယင်သွေးမသွားသေးပါယင်ဖတ်ဓာတ်နဲ့လီကြည့်လေဒီ breath ကိုဓာတ်နဲ့လီကြည့်သွေးထွက်တာဘာရောက်ล่ะနီနေမှာပေါ်ဗျာခလေးစိုးတော့หนีသေးล่ะမหนีပါဘူးမေတ္တာရဲ့ส้วนยีกันเนาะ creative power အပြည့်ရှိတယ်နေရင်းနေတဲ့အရာဝတ္ထုကိုမပြည့်စင်ဖြူဖွေးအောင်ဖန်ဆင်းနိုင် အနာမောဆုံးကသမင်ကိုကြည်တော့အမလီငါသာလေးငါသမီးလေးဆိုတဲ့စိတ်နဲ့ဘယ်ပုစုဘယ်သမင်ကိုဘယ်တော့မှကြည်ဘူးလေသတ်စားမယ်နော်အဲ့တော့ဒီကနေ့ဘာကြည့်ကြည့်နေကြတယ်လေလို့ဘုန်းကြီးမမေးသေးပါအင်ညာမဉ္ဇဉ်ချင်းညာပြီးညာဆက်ကိုရေချစ်ခင်တော်မျိုးလုံးအဆုံးတို့ဖြင့်တရယောက်ယောက်တွုံးကိုကြည်ကြည့်နေကြတာမောဆုံးကြည့်ကြည့်နေကြတာ အနာလီကိုမွှော့နိုင်ရင်ကြီးชู่တဲ့ဟဲ့လားရှုနေမပြောင်းနိုင်ရင်တော့အဲ့ဒါဝနေ့စရာဘုန်းကြီးတို့တွေ့ရဖို့ရှိတယ်အင်ရမင်ရချင်ရပြင်ရဆက်ကိုရချင်းငင်းတော့မျက်လုံးအစုံတို့ပြန်သဗ္ဗတ္တန္တာကိုစီကိုစီကြီးชู่ဆက်ဆန်းနိုင်ကြကုန်သည်ဖြစ်၍ဝိဟရထာပိနုနေနိုင်ကြရဲ့လာလို့ တရားပေကိုရဟန်းတော်သုံးပါးတို့ကိုခောသိင်္ဂာသာလတ်ဝနေခောသိင်္ဂာဥယျကြီးရဲမှာဘဂဝါဘုန်းတော်၆ပါးတကယ်ဘုရားရှင်ကိုယ်တော်မြတ်ကအပု္ပစီသီလရည်နှေမေမြံတော်မူခဲ့ပါပေသည်။သံဃာရရှိမြတ်သုံးပါးကပြန့်ပြေမယ်။ မောင်ဖြစ်မဲဆိုတာဘုရားတို့ကတုမာလာကသိပ်ပြီးတော့ဗောเนาะမထေကြီးသမားအာလောယဟနာကြီးတွေမို့လားသာခီဝေနေတမျိုးတဲ့เนาะမင်းဆယ်မင်းပြောတဲ့ညီကိုရင်းကြီးပဲအဲ့တော့ဖြည့်တယ်တေခမယံပံတိဣမသမိခောသိငသလဝနေသမေကဝိဟာရမသမ္မောဓမ္မနာဝိဟာရမ အဝိဝဒမာနာဝိဟာရမအညာမညာပြည့်စက်ကူဤသမထတ္တဝိဟာရမခီရောတိကိဘုဒာဝိဟာရမဒီမနာတော်ကြီးတော်သုံးပါဂေါတေကဥယျာဉ်ကြီးနေကြတာသမက်ကညီညီညွတ်ညွတ်သမ္မောဓမာနာတယောက်တယောက်ဝမ်းမြောက်ဝမ်းသာပြီးတော့အဝိဝဒမာနာနေကြကုန်ကြတာမရှိဘူး ခေရဏကြီးဘူတာဘာနဲ့ပါရောနို့နဲ့ရေနဲ့ရောသလိုသုံးပါလုံးရောတော့နေကြတယ်တပန်းနဲ့တပန်းကြီးတဲ့အခါလဲဗာမျက်လုံးနဲ့ကြီးလေပါဠိစလုံးလေးပြောတိရစက်ခုကိတုမာလာပြန်ပြောတိရစက်ခုချစ်ခင်သောမျက်လုံးနဲ့ကြီးနေကြတယ်ဗျာမောက်ဆိုးကြည့်မဟုတ်ပါဘူးရေခွေကကလေးအမေကြည့်သလိုပါဒါရဘုံကြီးထက်ပြောတယ် ဘုရင်ကဥယျာဉ်ကြီးပြောเสียမကောင်းဘူးလားကောင်းပါရဲ့ဗျပြည်တော်စုပြည်မနိုင်ငံဘုရင်ကဥယျာဉ်ကြီးလို့ပြောမွေးပဲဖြစ်စေချင်ဘူးပြီးတော့နောက်ထပ်ပြီးတော့မြတ်စွာဘုရားဗာပြောလဲဆိုတော့တရားနဲ့တရားမင်းတို့ဘောရှိပါဠိချန်လိုက်မယ်အချိန်နဲ့နဲ့ချုံញင်လို့တရားနဲ့တရားခံယူချက်တွေဘယ်လိုသဘောထားတယ်လဲသဘောထားခံယူချက်တွေဘယ်လိုရှိတယ်လဲ ဆိုရပြောတယ်အိဒမေရှင်ပန်တိအေဝဝတိလဘဝတ္တမေသုလဒန်ဝတ္တမေလဘဝတ္တမေသုလဒန်ဝတ္တမေအေဝရုပေဟိသပြမ္မာသာရိဟိတတိန်ဝိဟာရာမတပိတော့ရဲ့သဗောဓခံယူချက်လဘဝတ္တမေ โอ้ดูอตุดีปกกฎิเนี่ยดีดูอตุနေရတာဘာဖြစ်လဲအရတော်လိုက်တာနားလေလားနောက်မှာဘာအဘိဓိတွေပါလဲอนุท္ထတာကလည်းပဲနန္ဒီယာเนี่ยကိမိလာเนี่ยအတုနေရတာဘာဖြစ်လဲဘဝမှာအရတော်တာဒီကောင်းတေเนี่ยနေရတာစိတ်ညစ်ဆရာကြီးဘသူပြောတယ်ဟာဘုရောဘယ်လိုဖြစ်อตุနေရတာဝမ်းမြောက်ဆရာကြီးပဲလို့ပฏิ၃ပါးကပြောတယ်เนาะ လာဘဝတနသုလတံဝတ္တနဧဝရုပိသပြေမစရိဟိတတံဝိဟာရမတလောက်ချစ်ခင်မြတ်နိုးပွဲကောင်းသောအကျင့်ကောင်းသောသီလကောင်းသောစတတ်သောအနေကောင်းသောဒီလိုပုဂ္ဂိုလ်တွေနဲ့အတူတူနေနေရတာဘုရားမှာအရတော်လိုက်တာလက်တွဲပြီးတော့ဒီအသက်ဆုံးတဲ့ဒီဒီတိုင်းနေသွားဖို့တပည့်တော်တို့ဒီလိုပဲဆုံးဖြတ်တယ်ဘုရား နာမြတ်စွာဘုရားကမေကုန်းဆက်မိတယ်။အဲကိကွာမင်းတို့ဂောသိကဥယျာဉ်ကြီးထဲမှာနို့နဲ့ရေနဲ့ရော့ပြီးတော့နေရောသလိုရောနေတယ်လို့ပြောတယ်။အဲရောတော့နေပုံလေးကိုထင်ရှားသောဥပမာလေးနဲ့မင်းတို့ထပ်ပြီးတော့ပြောပါအောင်ဆိုတော့အနုရုဒ္ဓါကကောင်းဆောင်ပြီးတော့မပြောလဲဆိုတော့သတ္တမေရှံပန်တေအင်းဟောတိ ဣเม తు အယသမတိတုမေတံကာယကံမံပြစုပဋ္ဌိတံဟောတိအာဝိဇေဝရဟောစာဣเม తు အယသမတိတုမေတံဝစီကံမံပြစုပဋ္ဌိတံဟောတိအာဝိဇေဝရဟောစာယန္တာကြီးသုံးပါးတပတ်စီတပတ်စီပြောတာသုံးပါးသုံးခါပြောတော့တိတ်ပြီးတော့ရှည်ပြီးအချိန်ဆန်းသွားမှဆိုလို့ ແລະເຂົ້າເບ່ນນາຖອງບີ້ລະຕົ້ມມາລົງດີໃດບອກແດ່ລູນ້ຳເຫຼດຕွားເນາະດີປັນລິນຍາជីດີກໍພຸ້ງຍີໂຕກໍມາຊັນຍິນຫມູ່ວ່າຈັ່ງເລຍະນາជីຕົ້ມມາບອກແດ່ສະການ້ຳເຫຼດເລມະເລປະຣິໄຕជីເສັ້ນແຂນສາជីອຸຍຍະຍີເລເສດແກ່ມຽນອໍຫຼັ້ນບີ້ລະຫມັ້ນជីຖາປະຣິໄນຍາຕົ້ມມາຍະດະບາແດດະອໍມາ ଛି ຂຶ້ນມຽນລູກປູກໂກແລະຂັນສາជីແລະປະຣິໄຕອະຍາທາເ퇴 အဝိဇ္ဇဝရဟောစာမြက်ွယ်မှာပဲဖြစ်ဖြစ်မြဲ့မှောက်မှာပဲဖြစ်ဖြစ်မေတ္တာကာယကံမံပိစုပ္ပတိတံဟောတိကာယကံမေတ္တာနဲ့နေကြရတယ်ဗျာပြောရဲဗမေတ္တာကာယကံမေတ္တာနဲ့န <laughs> ေကြပါရယ်ဗျာသေချာပါဆုံးဗျာအနုရုဒ္ဓမထေရကြီးကဒီမှာဆွမ်းဖို့ပေးနေတယ်သူတဲ့ကန်းလေးဟိုမှာနေလှမ်းတာ သောဘပိနေတုံပြုံးစုံဘိုးရွာချတယ်လို့သဘောနားလဲအောင်ဘုန်းကြီးတော့ပုံလေးပြောပြတာသုံးစားနေတဲ့ဗြဟ္မจीကသူသင်္ဃာထยกဖို့ပြေသာရည်အခက်အခဲရှိမှာမလားအဲ့ဒီသင်္ဃာဘသူยกပြေးမယ်အနုရုဒ္ဓရရဲ့သင်္ဃာကိုရှင်တန်ဒီယကသို့မဟုတ်ရှင်ကိဗီလာကထยกပြေးလိုက်အနုရုဒ္ဓဗြဟ္မจीကစွန်းစားပြီဆိုကြပါစို့ဗျာဟာ အစာသစာဟေားလေ်ပရာရျောတရ်အလကတ်ဝသွာ။ပီသေကြီသညီ်တင်းထာက်တ။အေကပသကစေအနာခ့ရင်ကမီလာကောစေ။ခကမင်အလပြင်နေတွောရှ်နကကောစ။ခားသင်ငာနေလားာဟားမတရေတ်မှလွင်းနေ်ပီ။အနကောကစိင်ပေ်။ အမျြတကိုပခော်လ်မြင်းမှရောမြစ်ွဲရော်ကကမတာခအခ်ပြစပြေးခြင်းသ်ဖြ်တစမျုပအစောမြင်မောင်မာလပာမြစးကဲမလ်တောတမတကရကမှာပြစုပတ်တဟောတ်မေတာကကနှင်နေကာ်ပြောစာရနော။ တရိမတဝာစေကမှပေစုပတီ်တဟတမတာဝစကန်လ်နေကာတ်ပရပါဝစောာသ်နာတီရာကီမီလာနပ်သုံကြေးစုကိုပပြောအဖြင််ခဲရ်ရုချာတ်စပမပြ။အနေ်ပေောက်တအောတာကည။ ကျင့်သုံးသလိုပဲနန္ဒီရနဲ့ကိဗီလာကလည်းအနုရုဒ္ဓမထေရကြီးရဲ့ဂုံကျေးဇူးကိုပဲကိုရှေ့မှာလည်းပြောမယ်ပြီးတော့꽌ရာလည်းပြောမယ်အနုရုဒ္ဓရဲ့ဂုံကျေးဇူးမဲ့ကဲ့ရဲ့တဲ့စကားကိုကြားနေနှစ်ပါးကပြောသေးလားပြောပါဘူးအဲ့ဒီလိုကျင့်သုံးတယ်ဘယ်မှာလဲစံသာစံသာပြောဘယ်မှာကျင့်သုံးနေတာပြည်တော်စုပြည်မနိုင်ငံတော်မှလို့ပြောရမှာ ကိုယ်တော်မဟုတ်ဘူးကိုယ်သင်္ခါဥရေလှမ်းပြောနေတယ်အလုံးစိတ်သုံးနေကြပါသေးလို့ဘုန်းကြီးတွေကတဲ့လည်းလည်းဆူတောင်းနေတယ်เนาะအာဝိဇ္ဇာမျက်မှောက်မှာပဲဖြစ်ဖြစ်ရဟောဇာမျက်ွယ်မှာပဲဖြစ်ဖြစ်မေတ္တံကာယကံပိစုပတ်တပေးမှာမေတ္တံကာယကံနဲ့နေကြတယ်ဘုရားမေတ္တဝစီကံမှာပိစုပတ်တပေးမှာမေတ္တာဝစီကံနဲ့ ရှိမှာလဲအကောင်းသတင်းပြောတယ်၊ကြွယ်ရမှာလဲအကောင်းကိုပဲပြောမယ်ဟုတ်လားရှိတော့အကောင်းပြောပြီးတော့ကြွယ်ရခြင်းတင်းပြောတာမြို့တပည့်တော်တို့ဥယျာဉ်မှာမရှိဘူးပေါ့အရင်လတရားပေးကိုသုံးမာတော့ရန်တော်တို့သည်ဘုရားတန်ဘုံ၆ပါးတဲ့ပြရားရှင်ကိုရောမြတ်ကိုအဝတ်ဆုံရွှေနဲ့တော့ကြားအောင်လျှောက်ထားရှာကြလေခေါင်းတည် နောက်ပါမင်းတို့နိုးနေရင်လည်းရောတယ်လို့ညီညီညွန့်ညွန့်နေကြတယ်ဆိုတော့နောက်ထပ်ပြောပါဦးဟေးဘယ်လိုနေကြသည်လဲမင်းတို့နေနည်းထိုင်နည်းဆိုတော့ဒီမှာဗါပြောလဲဆိုတော့နံပါတ်၄တသမေရှံပံတေအေဝဟောတိအနုရုဒ္ဓကပြောတယ်တပီတော့ရရဲ့စိတ်ထဲမှာဒီလိုရှင်းသုံးတယ်ကိမီလပြော ဒီလိုပဲခြင်းသုံးတယ်နန္ဒီယပြောဒီလိုပဲပဲလိုခြင်းသုံးတယ်လက်မကန်စိတ်တဏ္ฑိခိပိတ်တဝါဒုနတော့သုံးပါးနေတာတပည့်တော်ကကိုယ်စိတ်ကြီးကိုယ်စန္ဒကြီးအကုန်လုံးကိုရှော့ထားအနုတ္တေကသူစိတ်သူစန္ဒတွေကိုပါလုတ်ထားလိရှော့ထားပြီးတော့အတုနေတဲ့နှစ်ပါးရယ်အလိုကြနေတယ် แกนานียะပြောတမင်းတော်ရဲ့ဆိတ်ဆံတန်းကို short ထားပြီးတော့อนุทุรฎာနဲ့กิบีละရဲ့อโลจักรနေတယ်แกกิบีละပြောဒီလိုပဲပြောမယ်မဟုတ်လား3บาตะบัดเหละทวาบิ3บาလုံးกู้ไส้တွေကို short ထားတယ်สะโพกมาแทนเล่ดาเนี่ยติ้งပြီးတော့งาตาลิงหมั่นเนี่ยဆိုราမျိုးตัวรู้เบราะมะลู ဒကန်စိတ်တ္တနိခိပိတဝကုစိတ်တ္တတွေကိုရှောချတာပြီတော့မှဣမေသံယေဝအေသမဒ္ဒနစိတ်တ္တသဝေနအတုနေပုဂ္ဂိုလ်ရေအလိုဆန္ဒအတိုင်းဝိဟာရမှာလိုက်နာကျင့်သုံးနေကြတယ်ဘုရားလို့ဘုရားတပုန်၆ပါးတကဘုရားရှင်ကိုရောမြတ်ကိုအဝတ်ဆောင် ရွှေနရောကြလျော့ထာရာကြလေကုန်တည်းတာတိတာတိတပန်းစီတပန်းစီကကိုယ်စိတ်ကိုလျှော့ထားတပန်းစီနှစ်ပန်းစီကိုအလိုဖြစ်ပေးတယ်သုံးပတ်တပတ်လေသွားတော့သုံးပတ်လုံးစိတ်ဓာတ်ဒီအကုန်လုံးမလုထာလျှော့ပြီးသားသုံးပတ်လုံးလည်းအလိုစံတအလုံးပြည့်ပြီးသားဒီလိုမို့လား ကိုယ်သိ nga ဥယျာဉ် ਨੇ ကမကြည်ကြည်တွေမတည်ကြည်များရဲ့ຈင်ຖုံเนาะအလုံးຈင်ຖုံနိုင်ရပါစေဗျာນတ်ပြောဘုရားစွာဘုရားမေးတဲ့ပါဠိချန်ထားလိုက်တော့ສຸລະ པ་ ပြောလေတပည့်စီတပည့်စီပြောတာเนาะဘုန်းကြီးတစ်ခေါက်ပဲပြောမယ်ນານາဟိခေါနဗန္တိກາຍឯກັນဇ္ဇະປະນະမင်ໃຫေစိတ်တံ

သောကိုဖြစ်ပေမဲ့သုံးစိတ်လားတสိတ်แท้ละဟာกิฑุมาลาก็ตบอปาฏิหาริย์เนี่ยသုံးโกมามาเป็นสိတ်แท้นี่ดานะนาอิขโนปันนิกายกุกายะกะตะโกสีตะโกสีဖြစ်ไปแม้သုံးโกဖြစ်นี่ไปแม้เอกันสัพนะมินิสိတ်ตะสိတ်ก็တော့ตสိတ်แท้บะพะยา သုကိုမှပနစနနေသနကာမာလူမြုးပုါးတ်ရာကျောရှိတည်ိတပင်းကထလောြင်။ရနေ်အတေပကပတ်ပီအောဆောကြမ။ကအက်စေရှရီိသညေကဝင်ပီသောသည်ချဟောတတဖင်ပါဟ်ါေတပေသာခဲ်မည်။ นะไหนคนบันติกายอีกสัพนะเมญษัยตันตนโกหนีจักไปแม่ตะใสแท้บาบยาตนโกตะใสหนีนี่น่ะหนีจักได้เยละพระกาท่านบุณฑ์ชุบพระตะแกบยาခြင်းโกรหมยากูอวัศสงชวยนรจังเหลียวทันชาจะเลยกองตดิ ငယ်ငယ်ချမ်းချမ်းညီညီညွန့်ညွန့်နေတဲ့နေနှီး၅ပါးကိုပြည့်ပြည့်စုံစုံရှင်းထုတ်အဲ့တော့မြတ်စွာဘုရားကသာဓုသာဓုအနုရုဒ္ဓါသာဓုသာဓုနန္ဒီယသာဓုသာဓုကိမီလာ၃ပါးလုံးရဲ့ရှောက်တာခြင်းကိုဘုရားသာဓုခေါ်ဒါသမာတို့ကြောင့်ကိုယ်သိငါသာလဝနကိုယ်သိငါဥယျာဉ်ကြီးဟာ တော်ပနလှပတဲ့ညွှန်းကြီးပဲဖြစ်နေတယ်။တခြားကိုသိင်္ဂဥယျာဉ်ကြီးလှတာဝိုးกว่า။ဥယျာဉ်နဲ့နေတဲ့ပုဂ္ဂိုလ်တွေကညင်ညွတ်တော့ဥယျာဉ်ကြီးဘာဖြစ်လဲ။လှနော်။နေတဲ့ကုပါနော်။အဟောင်းနဲ့အသစ်နေဟောင်းနေသစ်ကု။ဘမကလေးတွေကလေးမှတယ်။ အဲလေသွားလုသွားငပလီသွားလုသွားချောင်းသားသွားလုသွားချောင်းသလုံးဝှက်တွင်းရဲဝှက်ထမိန်နဲ့ပစိုးတော့မရှိတော့ဘူးကြွတ်သွားပြီဘာတွေဝှက် lambda မသိဘူးမြို့တူခုံပေါက်ပြီးတော့တစ်ခါတည်းကတ်နေတာညသကောင်ရံတရီးတို့တော့ဘုန်းကြီးကတီလီဗီရှင်းသွားဖွင့်ထားဟာအဲ့ဒါသွားတွေ့ခုံပေါက်ကဆိုတာကတော့ beautiful phama beautiful phama ဟာတကယ်လှရည်လာကြီးလဲတော့အဲ့ဒီသရှင်စုကနေနေရည်တွေကောင်းလေးတွေကောင်းမလေးတွေအယုတ်အစုံဖြစ်နော်ကိုယ်သူငါဥယျာဉ်ကြီးလှလိုက်တာဘုရားချီးမွမ်းတယ်နေရည်ပုံကုတ်သုံးပါးကိုကလှနေတာမလားအဲ့ဒါကြောနေရည်လူတွေလှမှဘာဖြစ်လဲတိုင်းပြည်လှတဲ့သေသူပြီးသားတွေလှမှအောင်နေကြမှာဒီတိုင်းပြည်လှမယ် အနာကိုမြတ်စွာဘုရားကသာတုသာတုအနုရုဒ္ဓနတ္တိယနဲ့ကိမီလာတို့ငါဘုရားသာသူအကျင့်ရင်ခေါ်တယ်တသမာတုဇ္ဇခောသင်္ဃသာဝနခောသင်ဃဥယျင်ကြီးကသောပနခြေသေးရှိလို့လှပ်ပါနေလိုက်တာလို့ဘဂဝါဘုန်းတော်၆ပါးတကက်ပြခြင်းကိုတော်မြတ်ကဘိဋ္ဌဝိကောင်းစွာမသွဲချီးပန်းတော်မူခဲ့ပါပေတည်း

အပမတ္တာအပမတ္တာမမိတ်မလျော့ဒါလည်းမမိတ်မလျော့ဗာမမိတ်ရဘူးသူတော်ကောင်းတရားမမိတ်ရအပမတ္တာမမိတ်မလျော့အတ္တပိပြင်းထန်သောလုံ့လဝရိယာနဲ့ဘိဒ္ဒတ္တဝိဟာရတ္ထ မင်းရဲ့စိတ်တည်းကိုနိဗ္ဗာန်ကိုလွတ်ပြီးတော့ညာနေနေကြရဲ့လားမေခေါ်ကနည်းနည်းနဲ့သလို့ခက်သလို့ရှိတယ်တဲတယ်လေးပြောမယ်ဘယ်လိုလဲကမင်းတို့ညင်ညွှတ်စွာနေတာတွေပြောတာတော့အရှက်ကြောက်ပြီးနီးငါးပါမင်းတို့ပြောသွားတယ်နောက်ဆုံးကပါတယ်လေ नाना ကာယเอกစိတ်ဘယ်နဲ့ကိုဘယ်နဲ့စိတ်သုံးကိုတစ်စိတ်နဲ့နေသွားတယ်နော် အဲ့တော့ဘုရားကသာဓုခေါ်တယ်ဒါကြောင့်ဒီဥယျာဉ်ကြီးလှတယ်အဲ့ဒါနဲ့ပို့ပြီးတော့မင်းတို့နေနိုင်ကြရေးတယ်လားမင်းတို့စိတ်တွေကဥယျာဉ်ထဲมาပဲလားနေဗံကိုကိုစိတ်တွေပို့နိုင်ရေးလားပဟိတတဝိဟာရတာစိတ်တွေကိုနေဗံလွတ်ထားရေးလားဓာမေးရအဲ့တော့မထေ၃ပါးကသတိဝရိယသမာဓိပညာလက်ကင်ထားတပည့်တော်ရဲ့စိတ်တွေကို nabla ສົ່ງပြီးတော့၃ပါးສွန်ပြီးတော့တရားဆွေးနွေးတဲ့အချိန်ကလွဲရယ်စောကထွက်တဲ့အချိန်ကလွဲရယ်ဥယျာဉ်ကြီးတပည့်စီလက်သေနာသနာဝှုတ်ပြုတဲ့အချိန်ကလွဲရယ်ကျန်တဲ့အချိန်တွေမှာတပည့်တော်တို့ရဲ့စိတ်တွေကိုနိဗ္ဗာန်လွတ်ထားတဲ့ဘုရားအဲ့တော့ဗလာသမ္မပဝင်စားပြီးတော့နိဗ္ဗာန်ကိုလွတ်ထားတဲ့ဆိုတော့အမြင့်ဆုံးပြောချာကြီး အကောပြောရင်တော့ဇံသမပတ်၈ပါးလည်းပဲအချိန်ချိန်ဝင်စားပါသေးတယ်ဘုရားဖလသမပတ်လည်းဝင်စားပါသေးတယ်ဘုရားအဲ့ဒါကြတပည့်တော်ရဲ့စိတ်တွေကြမေယာကြားရရောက်နေတာမဟုတ်ဘူးတပည့်တော်ရဲ့စိတ်တွေဇံထဲမှာနိဗ္ဗာန်ထဲမှာပါမကောင်းဘူးလားမကောင်းပါဘူးမြေနိုင်မြေနဲ့တော့လျှောက်လိုက်ကြားတဲ့နောက်လျှောက်လိုက်ဒီလိုနေသလားမနေပါဘူးနိဗ္ဗာန်ကိုအမြဲတမ်းစိတ်หลွတ်ထားတယ် အဲ့ရရှောက်တော့မြတ်စွာဘုရားကသာဓုသာဓုအချိန်ကြီးခေါ်ပြီဘိရဘဘာပြောပြန်လဲလို့ဆိုတော့မင်းတို့သုံးပါယန္တာဖြစ်ပြီးတရားဟောတရားနာများလွတ်ကြသေးရဲ့လားဓာမေးတယ်မေကောနားလဲတယ်เนาะဘဘတရားဟောတရားနာဘယ်နှပါးလဲဓာဘုရားမေးအဟောဘုကောင်းတဲ့ဖြေတယ် ပေစာရကကမရ်ပနီသပတတမနရတမကရဝမ။ကကပေကြမှအုမားစာမြာမရ်မီသောတောရီနသုံပခစာကာြားောေ။မသမ်ကောသိာသာဝနေပင်လုျပွေတ်ကသာင်ရ်တွင်မ။ ပစရကáရတခသပတင်တရာလုလုံတမသကနရတရာဟတရနbí ma wiဟမတေရာပပာလမရတခင် ျာလပပleတရတရနလနreပပ။ ပလအကန်လ်မဟု်သအကလမုပတမျလါတကိုသုးပပလရပမပင်အလပင်ရရနောဆမပမမမာရာပစီမရပေါရာဖ ofန မ ofောန လအောပမာကိုသုပေပလ်ရအရပမာပိုင်မှခြသသ်။ပပနာလည်။ အရှင်န္ဒိယနဲ့ရှင်ကိမီလတရားနာညလေပိအောင်တော့အနုရုဒ္ဓကပရိမောကဆင်းဖို့သဘောလေးအရှင်န္ဒိယတက်ဟောမယ်ဘု து ဘု து တရားနာအနုရုဒ္ဓာနဲ့ကိမီလတရားနာညဦးညဟောတဲ့ကိုရကညလေးပိုင်းကြသူတရားနာရတယ်နော်မိုးလေးပိုင်းညရဲ့နောက်ပိုင်းကြတော့အရှင်ကိမီလတက်ဟောမယ်ဘု து ဘု து နားလေ อนุทรดาเนี่ยนันธียาน่ะพ่อนี่ก็ประเรทัยอั้นอ้อเสียเมียไม่กล้างูล่ะไม่กล้าครับอนุทรดาก็อิจฉางามเนาะงาอิจฉาไปกว่างาပြောดาไปมิรุน้าถ่าจะดีล่ะไม่พอครับก็เสียงงาอุ้ยเยมานี่อนุทรดาฮ้อเรเฉยจันทร์2บานน่ะเชนทรียาฮ้อเรเฉยจันทร์2บานน่ะ ရှင်ကိမိလဟောတဲ့အချိန်ဒုရုဒ္ဒရာရောဒန္တိယရောတရားနာတယ်မကောင်းဘူးလားကောင်းပါရဲ့ငါကြီးပြပြောမှာမင်းတို့ကြီးနားထောင်ဆိုတာမျိုးမဟုတ်ဘူးသူပြောတာလည်းနားထောင်ပဲငါပြောတာလည်းနားထောင်ကြတော့ဒီလိုမဟုတ်လားသတို့မပြောတာကိုနားထောင်ခွင့်ရမှာနားထောင်ရမှာတော့ကိုယ်ကပြန်ပြောတဲ့အခါပိုပြောလို့ကောင်းတယ်ဒီလိုเนาะအဲဒါညပေစာဟိကံခောမယံဗန္တိသဗ္ဗရာတိဓမ္မကထာယဝိဟာရမ นายะตะเจิญญิณလုံးပေါက်ตပါးစီตပါးစီเล่นแลเตียนหวั่นပြီးတော့นบาสีนบาสีเตียนนาတယ်เตียนวงศ์ี้ก็จึบไว้ในเจ้ามาพะยะโลบะคะวันตังบုံนอ6บาสิงะเตงพะยะชิญโกโรเมียกโอะอวะสงฺชวยเนรจาออเลี่ยวทาชาจะเลกองตะดี သာဓုသာဓုອະນຸລົດသာဓုသာဓုນန္ဒီຍະသာဓုသာဓုກິມິລະ3ບາດລົງອວດຍະສວະພະຍາသာဓုသာဓုຂໍດັ່ງເມື່ອທຸຈັງອີກໍເຖິງວ່າລະວະນະອີກໍເຖິງວ່າອຸຍຍຍີຫ້າໂພບັນນັງວັດຈະຈະເຖີຊິໂລເຕດໄດ້ໄລ່ຖາ ညာလုံးပေါက်งาเยอะတစ်ချိန်ညာလုံးပေါက်တရားပွဲကျက်ပါလို့ဘောသေးကဥယျင်ကြီးဘာဖြစ်လဲဠရဲမထေရည်อนุรุทธာဟောတဲ့အချိန်မထေလက်နဲ့မထေငယ်ကဘာလုပ်လဲတရားနာတဲ့မထေလက်ဟောတဲ့အချိန်မထေကြီးနဲ့မထေငယ်ကတရားနာတဲ့မထေငယ်ဟောတဲ့အချိန်မမထေကြီးနဲ့မထေလက်ကဘာဖြစ်လဲတရားနာတဲ့ညာလုံးပေါက်တရားပွဲဘယ်မှာလဲ ဘုရားသခင်ကဥယျာဉ်မှာအဲဒါကြောင့်နေကသူနေကသားတန်သူပြည်သားလူအများနဲ့နေကကောင်းဆောင်နေအကုန်လုံးကအပြန်လှန်ဒီလိုပေါ့နော်ကောင်းဆောင်နေလည်းပြောဖို့တန်သူပြည်သားတွေလည်းပြောဖို့ကောင်းဆောင်နေပြောတာနဲ့တန်သူပြည်သားနားထောင်တန်သူပြည်သားပြောတာနဲ့ကောင်းဆောင်နေကပြန်နားထောင်ဒီလိုလုပ်တော့ဘုရားသခင်ကဥယျာဉ်ကရဟနာကြီး၃ပါးရဲ့ကျင့်သုံးကိုကျင့်သုံးနိုင်ရင် ပါလေအကြံဉာဏ်တွေအယူဆတွေအတွေးခေါ်တွေအိတ်ချင်းကောင်းကောင်းလုတ်ခွင့်မရဘူးလားဟုတ်ပါဘူးဗျာဥဉ္ညေတွေကမဒီသုံးပါကအင်တဲလိကျူရဲ့အိတ်ချင်းကိုင ਾਇ ရတဲ့ချိန်လုတ်တယ်နော်အဲ့ဒါမြတ်စွာဘုရားကသာဓုသာဓုအနုရုဒ္ဓံသာဓုသာဓုနန္ဒီယသာဓုသာဓုကိမိလာအနုရုဒ္ဓံနန္ဒီယကိမိလာတူကိုမြတ်စွာဘုရားသာဓုသာဓုအချိန်ချိန်ခေါ် အဲ့ဒ bon ီတော့ဘာဝင်လာလဲလို့ဆိုတော့အထအခောတော်ခမဒီကောဗရဇဏောရဲ့ခောဘဂဝန္တံအိတာဒဝောသာဒီကောဒီကအမြရှိသောဗရဇဏောသံဃာရိုရီနဲ့ရင်းရင်းနှီးနှီးမရှိတဲ့ เยခေါ်ဘလူနာမင်းတယောက်ကဘဂဝန္တံဘုန်းတော်၆ပါးတကယ်ပြျာချင်းကိုရောမြဲကိုအောဆာဝင်ပြီးတော့လျှောက်တယ်ဘလူနတ်တယောက်ဝင်လာတယ်ဘုန်းကြီးอ่ะဘလူတကောင်တော့ပြောတော့မလို့เนาะသူလည်းလေးစားရတယ်တကောင်တော့မပြောပါဘူးတော်ကြာကိုဖမ်းထားဒုက္ခရောက်နေဘလူဘလူ ဒီကပါရဇနောရခောဘုက္ကဝန္တအိတာတဝောစာဒီကအမြင်ရှိတယ်တန်္ဃာတော်တွေနဲ့ယင်းနေနေမရှိတယ်ဘလူးဟာဥယျာဉ်ထဲဘလူးရောက်ပါကြဒီဘလူးရောက်နေလဲဆိုတော့ဖရဲတော်ကြွသွားပြီသူတစ်ဘက်၃ပါနေတဲ့ဥယျာဉ်ဘာလို့ပြပြောကြမလဲဆိုတော့လိုက်ပြီးတော့ချောင်းနားထောင်းတာဒီဘလူးကတော့ထောက်လန့်ရေးလိုက်တယ်လို့လိုက်လာတာဒီကော အဲ့တော့ဘုန်းကြီးတို့ပြိဿကိုခုနကပြောထားတယ်နော်မြေမဋ္တရဲ့မြောက်အယအမှာဘသူအုပ်ချုပ်တယ်ခုဝေရခေါ်တဲ့ဘလူးနတ်မင်းကြီးအုပ်ချုပ်အဲ့ဒါဘလူးတတ်နတ်ဆေသူကြီး28ပါးဆိုတာအကုန်လုံးကဘလူးတွေကြီးပဲခုဝေရရေတပ်ဖွဲ့ကြီးအဲ့ဒီကတယောက်ကဥယျင်ထဲရောက်ပြီး bari ပြုံးရတယ်ခလေကွာဆိုခြောက်နာတောင်း ခ ੁਰ ာ6 8တော့ကြာမလို့ဘူးအကျယ်ကြီးကိုអော်ပြောနေတာဟုတ်လားဘလူရောဘာရောအကုန်ကြားပါစေအဲ့ဒါဘလူလေးကဘဝေပြောလေလို့ဆိုတော့လာဘဝတ္တပံတိဝိဇိနသုလတ္တလာဘဝိဇိပဇာယဘာနေဘဂဝါဘုံတော်ကြီးရမူသောအိုးမြတ်စွာဘုရားလာဘဝတ္တပံတိဝိဇိန ဝိဇိနံဝိဇိတိုင်းသာလိစွေမင်းအမြတ်တို့အဲ့အတွက်လာပံလက်လက်ပါတို့ကုသုလဒ္ဒံဝါဒကောင်းစွာရလိုက်ပြီးတကားဘလူဝင်ပြောမြတ်စွာဘုရား၏ဝိဇိတိုင်းကလိစွေမင်း၄ကြီးတို့အကြီးအကျယ်ရသွားပြီဟာမင်းမဆုလို့လာတယ် delaw ငြင်းငြင်းရှမ်းရှမ်းနေတဲ့ဘုံကြီးဘယ်နှပါလဲဘုံကြီးလို့ပဲပြောကြအောင်ဘယ်နှပါလဲ၃ပါးရဟန္တာကြီး၃ပါးကိုယ်စိတ်ကဥညည်နေတဲ့မှာဘယ်လိုနေကြတာနုံးနဲ့ရေနဲ့ရောသလိုဟုတ်လားချက်သောမျိုးလုံးနဲ့တယောက်တယောက်ကြိပ်ပြီးတော့ညင်ညွှတ်စွာနေကြတာကိုယ်စိတ်ကိုကိုယ်လျှော့ထားသူတစ်ပါးအလိုလိုက်ပြီးတော့နေတာ नाना ကာယဖြစ်ပေမဲ့เอกစိတ်တန်နဲ့နေကြတာ ไอ้ไอ้ชิงปูโลชิยนิพพานก็สิทธิ์หล่นပြီးတော့နေကြတာဒီလိုပုံကိုရိရဲ့ဒီတိုင်းပြဘာဖြစ်တာ간강လိုက်တာ블루အတောင်ပြောဒီလိုနိုင်ငံမျိုးရိရထားတာဒီတိုင်းပြဘာဖြစ်လိုက်တာ간강လိုက်တာลาบาวตะทุลัตันวตะดีฆဆောရယ်ปรัศนะเยขะနိုင်ငံရေနေရင်းนี้လို့မဟုတ်ဘူး พญายั่วต่อแล้วเมือไล่ฉามพี่รอบามแย่เปรยเลยสอนัดท่องในบลูอะตางาโรนี่เนพญานะซืนนี่พี่มาวนชอกไล่ดาเวสิไต่ไก๋กางเนอะอะต่อเด้เวสิไต่กะเลสุยเมเนไต่พี่รออะต่อไล่ทาดิโลตางาเมือนี่เนหนีย่าหนอเอ้อบลูกะวนเปียวดิรอเมษสารเปียกะหนีกงบะเปียวไล่เลยลือสอ ပတ္တဒီကယာဝတာတယကူလာပု္ဒ္ဒံဘုဥ္စရဟိတာယပฏิပန္နဘုဥ္စရဒုခာယပฏิပန္နလောက ानु ကမ္မယာဟတာယဟိတာယဒုခာယဒေဝမနုဿာနံဒီကဟေဒီကအမေရှိတဲ့နတ်ဘလူလေးပတ်တာကြည်စမ်းပါလို့ ဣမေတယကုလပု Hadi. ္ဒ္ဒာဤအမျိုးကောင်းသာ၃ရောက်တို့သည်အမျိုးကောင်းသာဘယ်နှပါလဲဘုရားဘောဥ္ဇနာဟိတายပရိပာဏာယဝတတ္တေလောက်တောင်ဘောဥ္ဇနာဟိတายပရိပာဏာသူတော်မရရအကျိုးစီးပွားအတွေ့အချင်းသုံးနေကြတယ်ဒီကောတော့ဒီလိုအချင်းသုံးနေတဲ့နာကသူတို့ရအကျိုးစီးပွားလာအဲ့ဒီဝိစိတန်းရအကျိုးစီးပွားလာ ပြော့เจเจပြော့သစ္စာရဲ့ကျိုးသတ္တိုလ်ကျ ोस ူပတ်တို့ရဟန္တာဖြစ်ပြီးခြင်းဖို့လိုသေးလားလိုပါဘူးဗျာဒါနောက်ဒီတော်ကြီးတွေလာပြီးတော့ဒီလိုခြင်းသုံးနေထမ်းပြီးတော့နေနေကြတာတော့တရားတရားခြေတမ်းမျက်လုံးနဲ့ကြည့်ကြတယ်ကိုယ်စိတ်ကိုယ်လျှော့ထားသူတော်ဘာတွေလှုပ်ကြတယ်သမာပတ်ဝင်စားတယ်အဲ့ဓာတွေကဘဝုဇဏဟိတာယပฏิပန်တာလှုပ်အများစုအကျိုးဖြစ်ဖို့လုံနေတာဒါတော့မဟုတ်လား ตั้วะดูลู่ดอกผิดมาซูย่ะเด้ตะลุงน่อเป้อจินเด้น่อกูดีมาบ่ฮู้ดอกประยตากะตี๋ดิกูเยอหลู่ซูราดีละหม่อหล่ามันละบ่ครับจองบาง1360ใสไกลมายะตามณีธุรอทีละฉิน16850เอิ่มย่ะใหญ่ๆต่อธุรอกองตุ๋อะด้วยน่อตะเหนิดเยกาหลัน65ใด้หล่นไห้บ่บ่ฮู้ดอกสีมันเนี่ย အဲ့တယောက်တည်းတတ်ဖို့ဆိုရေဒီလိုလုပ်ဖို့လိုအောင်မလားမဟုတ်ပါဘူးခင်ဗျဒီလောက်ပဲပြောတာကောင်းတယ်နောက်ဘုကျွားတယ်လို့ပြောအောင်မဟုတ်ဘူးဘောဇနာဟိတายပฏิပန္နာပြိဿယလူ мян စုရကျိုးစီပွားအဲ့အတွက်ခြင်းသုံးနေကြတာတိက္ခာဆိုတဲ့ဘလူးကိုမြတ်စွာဘုရပြောတယ်နော်ဘောဇနာဒုက္ခายပฏิပန္နာ လឹងအများစုချမ်းသာရေးရဲ့အတွက်မဟုတ်နေတာလဲကျင့်သုံးနေကြတာလို့ဘဂဝါဘုန်းတော်၆ပါးတေပြျာရှင်ကိုရမြတ်သည်ပရဇဏသံဃာတော်၃ပါးနဲ့ယင်းဤကျွမ်းဝင်ခြင်းအလျင်းမရှိတဲ့ဒီကံရဲ့ခံဒီကခေါ်တဲ့နတ်ဘလူလေးကိုအဝဆန်ကရုဏာရှိတာမေတ္တာအာဖြင့်မင်းကြတော့မူလိုက်ပါပဲတည်း ဘဝင်းကဥယျာဉ်ထဲကမြတ်စွာဘုရားရဲ့ရဟဏာကြီး၃ပါးရဲ့ဆွေနေကဘုန်းကြီးခမန်းကြီးတယ်။တ냐လုံးသကောင်ကျော်အာယုန်တေခါနီဤဣရိဆွေနေပြောဆိုနေကြတာနဲ့တူးတဲ့အာယုန်ချင်းလင်းတော့မှသံဃာတော်၃ပါးလည်းဆုံกันကြ။မြတ်စွာဘုရားကိုယ်တော်မြတ်လည်းဒိင္စကဝတ္တဒ္ဒဆိုတဲ့နာတိကယောအုပ်เจ้าကို ပြန်ကြရမှာပါလေဒီကဆိုတော့နာဘလူလည်းပဲနာဘလူပဲသွ ấy ရင်ကောင်းမလားဟမ်ညာမကြီးသွတ်ပေါဗျာเนาะဂောသိင္ကသုတ်တံສຸລະဂောသိင္ကသုတ်တံအဆအုံအကုန်လုံးပြပါပြီဣတျာနာကြကြရတဲ့သူတော်ကောင်းများဣရာစုပြဝနိုင်ငံတော်ရဲ့အေချမ်းသာယာရေးငိတ်ချမ်းသာယာရေးဖွံ့ဖြိုးတိုးတက်ရေးနဲ့ ရှိလုံးညီညွတ်ရဲ့အထုသဖြင့်တော့တိတတ်ခိုင်မြဲရည်လွတ်လပ်ရည်နဲ့အချုပ်ချအာဏာတိတတ်ခိုင်မြဲရည်အတွေ့เนาะနိုင်ငံတော်ရဲ့ဂုံသိခာတုတ်တရည်အတွေ့ဂုံသိကဥယင်ကမထေကြီးသုံးပါရည်ကျင့်ထုံးကိုနှလုံးသွင်းပြီးတော့လိုက်နာကျင့်သုံးနိုင်ကြပါစေလို့ဆုတောင်းပြီးတော့ဘုန်းကြီးတို့ရေဟောပြောပွဲဤကုံချုပ်ပါပြီဗျာတိုင်အားလုံးဘုန်းကြီးတိုင်ပေးတာလေးစိုးလိုက်ပြီးရေ အမြဝေပေးရခန္ဓာဘေးပါဘေအိဒံမေပုံဉ္စံအိဒံမေပုံဉ္စံဗောဓိညာနတ္တဗောဓိညာနတ္တပိစေယဟောတုပိစေယအရှင်ဘုရားပိစေယယတ္တိရတော်ဤဓမ္မဒါနဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မသဝနာဓမ္မသဝနာဓမ္မဒေဒနာဓမ္မဒေဒနာသီရဂု เยหลู่รอเอกังมุติเอกังมุติบริญญัญอิอธาหะปะผิปปะเสติฎีเอกังมุคุโฑภะโก31บงเจนรีกงทะณหลู่เปมังตัตตะวะอะปองโตอะอญิอมญวิงฆะบากงอิ တောတျာမြစွာတောတျာမြစွာတတဝါတို့သည်တတဝါတို့သည်ဤကောင်းမှုကိုဤကောင်းမှုကိုကြာတိကြရွဲ့အမြာရရွဲ့ဝန်သာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသအမြအမြအမြ យុដាមុជាបាគុ ru, ំឡាតារុតានគុទោអញ្ញាអញ្ញាញាយុដាមុជាបាគុំឡាតារុតារុតារុគុទោអញ្ញាអញ្ញាអញ្ញាយុដោ ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ဗျာဖရာတိတော်တို့၏ဓမ္မပူဇာသဘင်တွင်ဆရာတော်ဖျားဟောကြားတော်မူအပ်သောသုလဃောတေင်္ဂသုတ်တန်ဟုအမိညာတော်တရားတော်အားနာကြားရပါသောဓမ္မဂုံဤနှင့်ဆရာတော်ရှင်သူမြတ်၏တိလကဂုံဓမ္မာရီဂုံပညာဂုံတို့ကိုကြီးညိုတော်မူကြ၏ ပူဇော်လှူဒန်းရတဲ့စတုပိစေတီတော်ကမှာဝိထုငွေလွှာသီတိတို့ကိုဆရာတော်ဘရားကြီးကပ္ပိယကာရကထံအနှန်း၍ပူဇော်လှူဒန်းတွင်ပြပါရန်ရိုသေလေးမြတ်စွာရှောက်ထားတောင်းပန်အပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာယနေ့ညဆရာတော်ဘရားကြီးဤတိတကူအထဗမာပြည်ကပ္ပိယကြီးဥချိုလေးမှကုသိုလ်ယူဆောင်ရပေးပါရန်လေးစားစွာဖိတ်ကြားအပ်ပါသည် လည်းပြီကေတုမာလာရိပ်တာမိသားစုများရဲ့တရားဝဲကြီးမတီလူရန်ငွေကြက်380,000000 2019ဒီဇင်ဘာလမှာယနေ့အထိလစဉ်နေ့စဉ်လူရန်ကြတော့အာစိန်နကန်လူရန်ငွေကြက်265တိတိနင်းယနေ့ညတရားနာကြောက်လာကြပါကုန်သောခွန်ရသာသမီအပေါင်းတို့ရဲ့ဓမ္မပူဇာလူရန်ငွေကြက်59,500000အမေရိကန်ဒေါ်လာ300အပါဝင် เยนีญาတီတကူလုပ်ငန်းကြီး၄ရက်နေ့တီတကူရေလူတော်လုပ်ငန်းကြီးများအတွက်စုစုပေါင်းလူရန်ငွေကျပ်၄၅သိန်း၂၀၀၀နှင့်အမေရိကန်ဒေါ်လာ၃၀၀ရူအာတရားဝေဖျံ့မြောက်ရေးကော်မတီဝင်ဦးတင်ဝင်နှင့်ဦးစိုးတင်တို့မှစက္ကတ်လူရန်ပေးပါရန်လေးစားစွာဖိတ်ကြားအပ်ပါသည် တာရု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 တရားဝ회ဖြစ်မြောက်ရေးကော်မတီဝင်များမှာဆရာတော်ဘုရားကြီးမြင့်တော်ဂုံပြူလွာအားလက်ခံရယူပေးပါရန် လေးစားစွာဖိတ်ကြားအပ်ပါသည်